တနင်္ဂနွေနေ့တိုင်းဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဝေငှလေ့ရှိသည့်အတိုင်းဒီအပတ်လည်းဝေငှဖို့ရန်ဘုရားသခင်ရဲ့မှာစာခြင်းအဖက်ဖက်မှအစဉ်ပြေပြီးတော့အဖိုးလဲကျမ်းမာတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွာစောင့်မျှော်လျက်ရှိသောဓမ္မမိတ်ဆွေများတရားဒေသနာများတို့ကိုနှစ်ချိုက်ဆာမွတ်တော်သူများယုံကြည်သူများဘုရားသားသမီးများအားလုံးစောင့်မျှော်လျက်ရှိသောသူတွေကိုမင်္ဂလာပါလို့ဘုရားသခင်ထာမကောင်းကြီးကိုမေတ္တာပို့၍အစပြုပါတယ်ဆုတောင်းဆက်ကကြပါစို့အဖဘုရားသခင်ဒီအချိန်လေးအတွက်ကျေးဇူးတင်တယ်ကိုတော်ပေးတဲ့ခွန်အားလေးနဲ့ကိုတော်ပေးတဲ့အခြေအနေလေးနဲ့ကိုတော်ပေးတဲ့ပံ့ပိုးမှုလေးတွေနဲ့ကျွန်တော်တို့ဒီကိုတော်ရဲ့နှုတ်ကပတ်တော်ဒီလူတိုင်းအတွက်ဖြစ်တယ်ဘယ်သူတယောက်မှနှုတ်ကပတ်တော်နဲ့မဆိုင်တဲ့သူမရှိပါဒီတော့ကိုတော်ဘုရားသခင်ကိုတော်ရဲ့နှုတ်ကပတ်တော်ကိုစာမှုခေမတော်သူတွေစောင့်မျှော်တော်သူတွေတယောက်မကြံတို့သည်ယနေ့ရဲ့ဒေသနာအဖြစ်မင်္ဂလာကောင်းကြီးအသီးသီးခံစားရပါမည်အကြောင်းအလုံးယိုသေးစွာအပြစ်များဝန်ချ၍နာမတော်၌ဆုတောင်းအစပြုပါတဲ့အဖဘုရားသခင်အာမင်ဒီကနေ့တော့ဘာဝေငှခြင်းတလဲဆိုလို့ရှိရင်လောကီပုံသဏ္ဍာန်နဲ့ဘုရားသခင်အလိုတော်နဲ့နှစ်သက်သောအရာတွေဟာဘာလဲဆိုတာလေးကိုဝေငှချမ်းသာမှုကိုဝေငှကြပါတယ်ကျမ်းပိုက်ကတော့ယောမဩဝါဒစာအခန်းကြီး12ဖြစ်ပါတယ်ယောမဩဝါဒစာအခန်းကြီး12ငယ်1ကနေစတင်ဖတ်မှာဖြစ်ပါတယ်ငယ်1မှာဘယ်လိုလာလဲသင်တို့သည်ဆိုတာနော်ဘုရားသခင်ကိုချီးညိုလေးစားဘုရားနှုတ်ကပတ်တော်ကိုဆင်ခြင်တဲ့အခါအတွင်းထဲမှာရှိတဲ့အာယုံနန္တဘာဝအာယုံကသိကျွမ်းပြီးတော့နှဆိုင်ခြင်းအတိတ်ပဲကိုနားလည်ခြင်းနဲ့စိတ်ရှိသောသူတွေအတွက်ကိုဆိုလိုတာဖြစ်ပါတယ်ဒါတော့သင်တို့ဒီလောကီပုံသဏ္ဍာန်ကိုမဆောင်ကြနဲ့တဲ့အဲ့တော့လောကီပုံသဏ္ဍာန်ဆိုတာကတော့အများအပြားတော့ပေါ့နော်ဟိုတဲ့မိုင်မဲတဲ့လူတွေမတရားတဲ့လူတွေလူဆိုးလူမိုက်တွေလိမ့်လိမ့်ဖျားယောင်းတဲ့လူတွေမေတ္တာမရှိတဲ့လူတွေမုန်းတီးခြင်းဒေါသအမြဲအစရှိသည့်အရာတွေကိုလောကီပုံသဏ္ဍာန်လို့အများနားလည်ပါတယ်ဟုတ်ဒါပေမဲ့ဒီကနေ့ဝင်ကားကျင်တာတော့အဲ့ဒီလောကီပုံသဏ္ဍာန်လွယ်ကူနားနိုင်တဲ့အထဲမှာနားလည်နိုင်တဲ့အထဲမှာဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုလိုက်နာကြိုးစားအားထုတ်မဲ့အစားအမှန်တရားလေးနဲ့နော်ချိန်ထိုးပြီးတော့အမှန်တရားကိုဦးစားပေးခြင်းနဲ့တဘာဝကိုလောကီပုံသဏ္ဍာန်လို့ခေါ်ပါတယ်။ဒါကြောင့်လဲဆိုလောကမှာလေဒီမှာဖြောင့်မစွာအသက်ရှင်နိုင်တဲ့လူမှန်တဲ့အရာကိုလုပ်တဲ့လူမှန်ကန်သောအသက်တာကြိုးစားလျှောက်တဲ့လူဆိုတော့အင်တန်ရှားတယ်အဲ့ဒါလေးရှိရင်တော့မစွန့်နိုင်ဘူးနော်ကိုကမှန်နေရင်လေမလျှော့နိုင်ဘူးအဲ့လိုပြောပါတယ်ကိုကောင်းနေရင်နော်ကိုကမကောင်းတဲ့လူ
ဘယ်လိုနည်းနဲ့မပေါင်းချင်ပါဘူးဒီလိုရှိပါတယ်အမြင်ငယ်တယ်နော်အဲ့ဒီသဘောအဲ့ဒါလောကီပုံသဏ္ဍာန်လို့ခေါ်ပါတယ်တင်တို့ဒီလောကီပုံသဏ္ဍာန်ကိုဆောင်းမနဲ့ဆောင်းညကောင်းမြတ်သောအရာတဲ့ကောင်းမြတ်တဲ့အရာဒါလေးပြောမယ်နှစ်သက်ဖွယ်သောအရာစုံလင်သောအရာဒီဟုသောဘုရားသခင်အလိုတော်ကိုဘုရားသခင်အလိုရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းသင်နိုင်မည်အကြောင်းတော့ဒီအမှန်တရားတဲ့မြစ်ကြီးတာပါရှိသေးလဲအမှန်တရားတဲ့ကြီးတာတော့ဖះနှုတ်ကပတ်တော်နဲ့ပြညတ်ပဲရှိတာပေါ့နော်အမှန်ဆိုတာဘုရားပဲပြောတာပါပဲဒါပေမဲ့ဘုရားပြောသလောက်ကြိုးစားနေတဲ့သူဟာရော၆ပြစ်ကင်းနော်အပြစ်မရှိလို့လားတဲ့အမှန်တရားကြိုးစားနေပေမဲ့ကိုယ်မှာဒုစရိုက်အပြစ်နော်ရှိစမြဲပါပဲဒီတော့ရှိတဲ့အမှန်တရားလေးပေါ်မှာမာနတက်နေပြီးတော့အခြားသူရဲ့အားနည်းချက်ကိုကခွင့်မလွတ်နိုင်ဘူးနော်မပေါင်းသင်းခြင်းဘူးအထင်ငယ်တယ်ရှော့မပေးခြင်းကိုမှန်နေဘယ်တော့မှမရှော့ပေးခြင်းနဲ့စိတ်လူမှရှိတတ်တယ်တဲ့နော်အဲ့ဒါကြောင့်မလို့နော်နှစ်သက်ပွေသောအရာစုံလင်သောအရာဒီဟုသောဘုရားသခင်အလိုရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်ဖို့လိုတယ်ပုံသဏ္ဍာန်လည်းပြောင်းလဲခြင်းတို့ရောက်ဖို့လိုတယ်အဲ့တော့တမန်တော်ရဲ့ပဲယောက်ျားလောနော်ယောက်ျားလောဒီလိုပြောပါတယ်တဲ့နော်ပြောပါတယ်ဒီတော့ဒါနဲ့ပတ်သက်လို့ရှိရင်တော့ဘာရှုံးမလဲဘာမြတ်မလဲပေါ့နော်စဉ်းစားပြီးမယ်အဘယ်သူများနော်ရန်တုတ်မမူကြနဲ့မှားနေတဲ့လူဆိုရင်ရန်တုတ်မူချင်တာပေါ့နော်ကိုယ်မတရားလုပ်တဲ့လူဆိုရင်ကိုကတော့တရားနဲ့ဆွဲပြီးတော့သူ့ကိုအေးယူချင်တာပေါ့နော်ဒါတဘာဝပဲအဲ့ဒါအမှန်တရားဒါအတော်ကောင်းတဲ့ဟာလူပေါင်းမှာတော့လူလေးဒါလောကီပုံသဏ္ဍာန်လို့ပြောလို့ပါတယ်လူအပေါင်းတို့ရှေ့မှာတဲ့တင့်တယ်လျောက်ပတ်သောအကျင့်ကိုကြံစီပါတဲ့တင့်တယ်လျောက်ပတ်ခြင်းဆိုတာအိုးခန္တီတော်ဆိုတာစဉ်းစားကြည့်ပါဒီခန္တီပါရမီဆိုတာသိခံခြင်းကိုဆိုလိုတာသိခံတယ်ဆိုတာလေကိုမှန်နေရင်တော့မင်းလက်သီးနဲ့ထိုးမယ်ဆိုရင်အဲ့ဒါခန္တီကပြတ်သွားတာပေါ့နော်ကိုမှန်တာနဲ့မှန်တဲ့အတွက်ကောင်းတော့လဲနော်အေးသူမှားတယ်သူ့လက်သီးနဲ့ထိုးမယ်အဲ့လိုဆိုတော့ခန္တီပျောက်သွားတယ်ခန္တီဆိုတဲ့ဒီလောက်ထောက်တည်လို့မရဘူးပေါ့ဒီလိုဖြစ်တယ်အဲ့ဒီအတွက်ကြောင့်သင်တို့ဒီတတ်နိုင်သမျှအတိုင်းလူအပေါင်းတို့နဲ့အသင့်တင်နေဖို့ကြိုးစားပါပြောပါတယ်နော်ပြီးတဲ့အခါကျလျောက်ပတ်သွားအသက်ရှင်ဖို့နော်ကြံစီပါတယ်ကြံစီရမယ်ချစ်သူတို့သူတစ်ပါးသည်တင်တို့ကိုပြစ်မှားလျင်ဒီခန္ဓာပါရမီကိုဆောက်ခြင်းပေါ့နော်ပြစ်မှားလျင်ကိုယ်တိုင်အပြစ်ပြန်၍မတုံ့ပြန်ကြနဲ့အမျက်တော်ကိုအခွင့်ပေးလို့ဆိုဘုရားသခင်ကသူမှားတယ်လို့သူ့ကိုဆုံးမဖို့အခွင့်ပေးပါတဲ့ကိုယ်တိုင်မလုပ်ပါနဲ့တဲ့ဘုရားရဲ့တရားတော်နဲ့နော်ပညာတော်မပြောပါနဲ့လူနော်ဥပဒေတောင်းမှာနော်လူတယောက်မှားတယ်ဆိုရင်မှားတယ်ပြုတယ်အဲ့ဒီမှားတာကိုကနေပဲစီရင်လို့မရဘူးနော်သူ့မှာဥပဒေရှိတယ်လေကိုယ်တိုင်ယူသူ့ကိုရန်တုံးမှုလို့မရဘူးနော်ဥပဒေကိုလက်ထဲယူပြီးတော့သူ့ကိုနော်စီရင်လို့မရဘူးဘာလို့ရမလဲတရားနဲ့ဆိုင်တဲ့နော်တရားရင်ဆောင်ချုပ်တော်သူတွေနော်ထိမ့်သိမ်းတော်သူတွေပြီးတဲ့ခါကျအရေးယူပြီးတဲ့သူတွေတရားရေးရာဆိုတဲ့ရှိကိုအပ်ရတယ်တရားရေးရာမှာသူ့မှာအခွင့်အာဏာနဲ့နော်ဒီလိုတိုင်းပြည်ကနေချမှတ်ထားတဲ့အတည်ပြုထားတဲ့ဥပဒေအရအရေးကိုစားယူပေးမယ်မဟုတ်လား
era tia the moya no tia ya do ya mo ba laဟုတ်ပါတယ်ဆိုတော့ဘုရားသခင်တာ၍ဒီလိုမျိုးနော်စီရင်ပြီးတော့ကိုသာလှုပ်ပေးနိုင်တယ်အဲ့ဒါကိုကနေပြီးတော့ဘုရားလှုပ်ပေးမဲ့အထိမဆောင်ပဲကိုအနေကိုလှုပ်လိုက်ပါရှုံးသွားမလဲဘုရားစကားကိုဥပိ္ပခာပြုတ်ရရောက်သွားမယ်ဘုရားစကားကိုခရုမဆိုင်ရရောက်သွားမယ်အဲ့ဒါကြောင့်မလို့နော်အဆိုးကိုအဆိုးအဖြစ်အရှုံးမခံမဲနဲ့အကောင်းအဖြစ်အဆိုးကိုနိုင်ဖို့ရအဲ့ဒါကိုတော့တမန်တရားလို့ခေါ်ပါတယ်လို့အဖိုးကဒီနေ့ပြောခြင်းနဲ့ဒီတော့ကနော်အဆိုးအဖြစ်အရှုံးမခံမဲအကောင်းအဖြစ်အဆိုးကိုနိုင်လို့ဆိုပြီးတော့ဩဝါဒလေးပေးထားတယ်ဟာကိုဒီကနေ့စဉ်းစားရအောင်တဲ့နော်ဒီတော့ကလို့ဒေသနာကျမ်းဆိုတာရှိပါတယ်ဒေသနာကျမ်းနော်ဒေသနာကျမ်းဒေသနာကျမ်းအခန်းကြီး9နားလေရခက်တဲ့နှုတ်ကပတ်တော်နားလေရခက်သောနှုတ်ကပတ်ကျမ်းသာခန်းကြီး9မှာနော်ခန်းကြီး9မှာအငယ်36မှာဖြစ်ပါတယ်အခန်းကြီး9အငယ်36အော်ကြကောင်းနေဒီစကလုံးကိုကြည့်ပါနော်နားရမတခါလေးမဆန့်ပါဘူးလွန်ကျူးစွာဒီလိုပြောပါတယ်မဖြောင့်မနဲ့တဲ့အော်ကြရင်နော်ဖက်နဲ့လွန်ကျူးစွာစူးစမ်းအားထုတ်နေရတာလေဖြောင့်မစွာအသက်ရှင်နိုင်ဖို့နော်အမှားကိုရှောင်ပြီးတော့အမှန်ကိုပဲလုပ်နိုင်ဖို့အဆိုးကိုရှောင်ပြီးတော့အကောင်းကိုပဲလုပ်နိုင်ဖို့စူးစမ်းနေရတဲ့လူတဘာဝနော်ဘာဖြစ်လို့ဆိုရင်ကိုလုပ်တဲ့အတိုင်းကိုပြန်ခါမယ်အမှန်တရားကြီးကရှိနေတာကိုနော်လွန်ကျူးစွာမဖြောင့်မနဲ့ဘယ်လောက်နားလေရခက်လဲဟာဒီကျမ်းသာမှားမလားမသိဘူးနော်မမှားဘူးလွန်ကျူးစွာပညာလည်းမရှိပါနဲ့တဲ့လွန်ကျူးစွာပညာမရှိနဲ့နော်အဘဲကြောင့်ကိုယ်အကျိုးကိုဖျက်ခြင်းတနည်းကိုယ်ကျိုးပြတ်တယ်အောင်ကြရင်နော်လွန်ကျူးစွာဖြောင်းရတယ်ဆိုတော့စဉ်းစားကြည့်ပါနော်ဒီတော့အောင်ကြကောင်းတယ်ဒီစကလုံးကတောင်းနားမလဲဘူးနော်တောင်းဒီတော့ငါလို့အဲ့ဒါနဲ့ပတ်သက်တာလေးကိုနည်းနည်းလေးပြန်ပြီးတော့ပြောကြပါတယ်ခရစ်တော်ရှိစဉ်ကအဲ့ဒီလွန်ကျူးစွာမဖြောက်မဖို့နဲ့နော်အမှားအမှန်ကိုကနေပြီးတော့ရှေ့တန်းတင်ပြီးတော့ကိုမှန်လို့သူ့ကိုခွင့်မလို့မလိုက်ရောပဲမနေပါနဲ့ဘာဖြစ်လို့လဲဆိုတော့ရှုံးမှာကဘာရှုံးမလဲတဲ့နော်လူဘက်ကကြည့်ရင်တော့တော်တော်ကတုံးကိုမှန်လို့တော့မှန်တဲ့ဘက်ကမရတည်ရဘူးလို့ပြောမှာပေါ့ဒါမှလည်းဘုရားသခင်ကပြောတာနော်ဘုရားသခင်ဘာပြောလဲအဆိုးအဖြစ်အရှုံးမခံနဲ့အကောင်းအဖြစ်အဆိုးကိုအကောင်းနဲ့နော်လိုက်လျှောက်တုံ့ပြန်ခြင်းအဖြစ်နော်အနိုင်ယူလိုက်ပါတဲ့အနိုင်ယူမယ်ဆိုတာဆိုးတဲ့လူကိုဘယ်လိုလုပ်ပြီးတော့အကောင်းနဲ့များအနိုင်ယူလို့ရမှာတော့အကောင်းလုပ်ရင်ဘုရားသခင်ဒီဆိုးတဲ့လူကိုဆုံးမခြင်းနဲ့ကိုယ့်ဘောတော့ဘာပေးမှလဲဘုရားရဲ့စကားဘုရားရဲ့တစ္ဆာဘုရားဂရုကိုယုံကြည်လို့ငါသည်နော်ဆုံးမပိုင်ခွင့်နော်အကျိုးအဖြစ်ကိုဆက်ပိုင်ခွင့်ရှိတယ်လို့ဘုရားပြောထားတယ်အဲ့တော့ဒီအရာကိုငါလက်ကိုအပ်လိုက်ပါငါလက်ကိုအပ်လိုက်လို့ရှိရင်ကောင်းကြီးဖြစ်သွားမယ်ဘာဖြစ်လဲနံပါတ်1ဘုရားသခင်ကစကားနာထောင်တော်သူဘုရားကိုလေးစားတော်သူဘုရားကိုစိတ်ချတော်သူအသက်တာမှာဖြောင့်မတ်စွာကျင့်ခြင်းနဲ့အရေးကြီးတာဘုရားရဲ့နှုတ်ကပတ်တော်အတိုင်းတုံ့ပြန်တတ်ခြင်းကအရေးကြီးတဲ့အတွက်ကြောင့်နော်လောကီပုံသဏ္ဍာန်ကိုရှောင်ပါလောကီပုံသဏ္ဍာန်တော့လောကရဲ့နော်ဒီတရားဥပဒေပေါ့တရားဥပဒေနော်တရားဥပဒေမှာ
ရှင်းနေတယ်ရှိတယ်ရှောက်လဲပေးတယ်နော်ကာကွယ်ပေးတယ်နှစ်ဖက်ပေါ့ပြီးတဲ့ခါကျတရားသူကြီးရှိတယ်ဥပဒေအရစင်ကြင်ပြီးတခါလာအပြစ်ထင်ရှားလို့ရှိရင်သူကနေပြီးတော့ဘယ်ပုံမှဘယ်အရာတရားစီရင်ချက်ကိုသူကကြီးညာပြီးတော့သူ့ကိုဒဏ်ပေးတယ်6လဆို6လထောင်ဒဏ်နော်အလုံကျန်းနဲ့ကြာစီအဲ့ဒီလိုဖြစ်သွားတဲ့တက်အောင်စောင့်နေလူကတော့ဘာပဲပြောပေါ့နော်ဟိုရန်လဲမပွားဘူးနော်ပြီးတဲ့ခါကျလေကိုမအပြစ်လည်းမဖြစ်ဘူးနော်ကိုလိုက်စိတ်လိုက်ဘမ်ဘာသူကိုရိုက်တယ်နဲ့ကိုကသူ့ကိုဓာတ်နဲ့ခုတ်လိုက်ရင်တော့အေးဒုက္ခသာရောက်ပြီးသားမှတ်တော့ဘာဖြစ်လဲဟိုဒုံးနဲ့သူကရိုက်တာလေကနဲသေးတယ်ကိုကဓာတ်နဲ့ခုတ်တာအဲ့ဒီအတွက်နဲ့ခံစားရမှာသူကကိုယ့်ပေါ်မှာမှားလို့ကိုကတုံ့ပြန်တာမှန်တာတောင်မှလွန်ကျူးခြင်းဖြစ်တယ်အဲ့ဒါမျိုးဖြစ်မှာဆိုလို့နော်ဒီတော့ကသိက္ခာခြင်းပါရမီကိုနော်လက်လျှောက်နိုင်စေအနောငါအခုလို့ပြောရခြင်းဖြစ်တယ်ဒါကြောင့်လွန်ကျူးစွာမဖြောင့်မတ်နဲ့ဆိုတာတကယ်ကိုအသက်တာမှာတတ်နိုင်သလောက်ဖြောင့်မတ်စွာကျင့်ကြံသက်ရှင်ဖို့တော့ဘုရားအလိုတော်ရှိတယ်ဒါမနဲ့သူများကိုယ့်ဘုံမှာကျွန်းလုံတဲ့ခါကိုကမှန်နေလို့သူ့ကိုဖီလားဟုတ်လားတုံ့ပြန်လားရံမဲ့ပြုလားမလုပ်ပါနဲ့လို့ပြောတာဖះလက်ကိုအပ်ပါတယ်နော်လူတဘာဝတရားတက်ကိုဖះလက်ကိုအပ်ပါတယ်နော်ဘာဖြစ်လဲဆိုဖះသခင်ကအားလုံးကိုဆောင်ရွက်ပေးနိုင်တဲ့အရှင်ဖြစ်ပါတယ်တဲ့နော်အဲ့ဒီအတွက်ကြောင့်အခုယောမဩဝါဒစာကိုပြန်ကြည့်ကြစို့ယောမဩဝါဒစာအခန်းကြီး30နှစ်ဖြစ်ပါတယ်ရလကဘာရှိလဲအောင်ကြကြီးရလကနော်ရလကအဘေကိုမရတော့မူမနဲ့လူအပေါင်းတို့ချမှာတင့်တယ်လျောက်ပတ်စွာရှေ့ပါစွာဘုရားအလိုတော်ဖြစ်ပါတယ်အလိုတော်ဖြစ်ပါတယ်ယုံကြည်သူများဂရုစိုက်ပါအလိုတော်ဖြစ်ပါတယ်နော်ဒီတော့ချစ်သူတို့သူတစ်ပါးတွေတင်တို့ကိုပြစ်မှားလျင်တိခါချင်းဆိုတာကိုယ်တိုင်အပြစ်ပြန်၍မတုံ့ပြန်နှင်းတိခါလိုက်ဘာကြောင့်လဲဘုရားသခင်အလိုတော်ရှိတယ်ဘုရားသခင်ကိုပဲပြောပါကျွန်တော်ကိုရောလည်းကိုပဲအပ်ပါတယ်ကိုရောအလိုတော်တိုင်းနာခံပါတယ်ကျွန်တော်နော်ရန်ကိုရန်နဲ့မတုံ့ပြန်ပါဘူးဒီလိုပေါ့နော်ကျမ်းစာလာသည့်အတိုင်းနော်ကိုရောကအပြစ်တရားကိုစီရင်ပိုင်နေဆိုတာကျွန်တော်ယုံကြည်မှပဲလုပ်လို့ရတယ်အပြစ်နဲ့အလျောက်ငါသတ်ပေးမည်ဟုထားပြမိန်တော်မူတယ်ကဲတာ၍လင်းနေပြီးတော့ခက်ခဲတဲ့ကျမ်းပိုက်ကအဆိုးအပြင်အရှုံးမခံနဲ့အကောင်းကိုဒီလိုပြောပါတယ်အကောင်းအပြင်အဆိုးကိုနိုင်လို့တဲ့ဟမ်သူကိုယ်လည်းမတရားလုပ်သေးတာကိုအကောင်းပြုခြင်းအပြင်ဘယ်လိုနိုင်မှာလဲတဲ့မဟုတ်ဖရာသခင်ကကိုယ်ကိုကောင်းကြီးပေးမှာဖရာသခင်စကားကိုနားထောင်တော့သူကိုဖရာသခင်ကောင်းကြီးပေးတယ်နှုတ်မလို့ရှိရင်ဖရာသခင်ရှိရကောင်းကြီးမရမှာဆိုလို့အဘဲကြောင့်နော်အရှုံးခံခြင်းတလီဒီလိုပြောတာနော်အလွန်ကျိုးစွာမဖြောင်းဘူးဘာဖြစ်လို့ဆုံးရှုံးခြင်းဖြစ်ခြင်းနေဘာဆုံးရှုံးတာလဲဖရာသခင်ရဲ့စကားနားမထောင်မိတဲ့ခါကျဖရာသားသမီးဖြစ်ပြီးစကားနားမထောင်ရင်ဖြင့်နော်ဖရာကောင်းကြီးရမှာမဟုတ်ဘူးလေနော်နားထောင်ခြင်းတော့ငါစကားကိုစိတ်နားထောင်လို့တော့ပြုလျင်ဒီလိုပြောတာတော့ပြုလျင်မြို့ထဲမှာကောင်းကြီးဖြစ်မယ်တောမှာကောင်းကြီးဖြစ်မယ်စီဝါရေးမှာကောင်းကြီးဖြစ်မယ်ဒီကနေ့လေဒီမှာစိတ်နှလုံးလေးနဲ့ပဲဒီခန္တီတော်လေးကိုကြည့်ပြီးတော့ဒီခန္တဲ့လူခွင့်လွတ်တဲ့လူခွင့်လွတ်ခြင်းဆိုတာကောင်းမကောင်းဆိုတာအားလုံးသိပါတယ်ဒီစိတ်ထဲကသိပါတယ်နော်
ဘယ်သူမှပြောမလဲဟုတ်လားမဟုတ်လားဟုတ်ပါတယ်နော်တိခါနေဆိုတာဘယ်လောက်ကောင်းလဲနော်လူတိုင်းကြည့်တယ်ခွင့်လွတ်တယ်ဆိုတာဟောကောင်းလားမလေးလူတိုင်းပြောပါတယ်အဲ့တော့မလေးသိခွင့်လွတ်တတ်တာပဲသဘောကောင်းလိုက်တာပြောလားနော်လူတိုင်းပြောတယ်နော်အသိမှပြုတယ်နော်ဒါပေမဲ့ဒီမှာမရမှန်နေတော့သူကတော့အေးငါမှားရင်တော့ငါ့ကိုလေနေရိုက်ငါခန်းတယ်မင်းငါမမှန်လို့တော့မင်းတေဖို့သာပြန်တော့ငါ့ကိုတော့လူလည်းမလုံးနဲ့မရဘူးငါကလေအလွန်ဖြောင်းနေကောင်ငါလည်းမထိနဲ့သူများလည်းငါမထိဘူးငါထိရင်တော့လေလာမခံဘူးကွအဲ့ဒါကိုလေလူပြောင်းလူကောင်းလို့ခေါ်တာလေဒါမနဲ့အဲ့ဒီလူပြောင်းလူကောင်းဟာဘုရားသခင်ရဲ့ဂရုတော်နဲ့ရှင်တဲ့နော်ကောင်းကျိုးမင်္ဂလာဘုရားပေးမဲ့တာရကတက်တဲ့နဲ့မြေကြီးပေါ်မှာကောင်းစားခြင်းရှုံးတယ်နော်အဲ့ဒါကိုပြောတာအဘဲကြောင့်နော်ဒါတော့မလို့ဒီယောမောဇခိုင်း32ပါပဲနော်21မှာအဆိုးအဖြစ်အရှုံးမခံနဲ့ဒီလိုပြောပါနဲ့အရှုံးမခံနဲ့အကောင်းအဖြစ်အဆိုးကိုနိုင်ပါတဲ့အကောင်းကဘာကောင်းတာလဲတဲ့ကောင်းတာလို့တော့မဟုတ်ဘူးဖျားစကားကိုနားထောင်ခြင်းဒီကနေ့ကလေဖျားသခင်ရဲ့စကားကိုနားထောင်ရင်နားထောင်တဲ့လူဆိုတော့ဘာလို့လဲသိလားဖျားရဲ့ဂတိကိုယုံတော်သူဖျားသခင်ဂတိကိုယုံတော်သူဖျားသခင်အကျိုးအဖြစ်ကိုငါဆက်ပေးမယ်မင်းတို့ပူကြမလို့ဘူးငါဆက်ပေးရင်အစပေါင်းများစွာမင်းတို့သူ့ကိုနော်တုံ့ပြန်တာတဲ့ကိုနာစေမယ်ဘာဖြစ်လို့လဲသိလားမေတ္တာနဲ့သူ့ကိုကောင်းသောသူဖြစ်စေခြင်းလို့ဆိုးနေတာကိုဆုံးမမှာဖြစ်တယ်ဆိုတဲ့အကြောင်းကိုဒီကနေ့သိရတာဖြစ်တယ်ဒီတော့ကလို့တမန်အုံဆုံးကြီးကဒါဖြစ်ဖို့အရေးစာရန်ရှိမှဘုရားသခင်သာပြီးမပြီးဆိုတာကိုဒီလိုနည်းနဲ့တက်တည်ထူမှာဖြစ်ပါတယ်ဘာနည်းလဲနော်အဆိုးကိုအဆိုးအဖြစ်အရှုံးမခံမဲနဲ့အကောင်းအဖြစ်အဆိုးကိုနိုင်ခြင်းကိုခရစ်တော်ကိုယ်တိုင်ကနိဥပရိသတရားပေးခဲ့တယ်လို့ပြောခြင်းတယ်ဒါကြောင့်ငါတဘောသည်တန်လို့ငါဝန်သည်ပေါ်၏ငါထန်၌နိခံကြလောဒါခရစ်တော်ပေးထားတဲ့နိနေတရားလေးကိုဒီနေ့စိတ်ဆွဲလန်းပြီးတော့ဆင်ခြင်မှုလိုပါတယ်လို့ဆိုတာကိုဒီကနေ့အဖို့ပြောခြင်းတယ်လူငယ်လေးတွေကိုအထူးပြောခြင်းတယ်နော်လူငယ်လေးလူကြီးတွေလည်းပါပါတယ်ပြောခြင်းတယ်ဒီတော့အဲ့ဒီကျမ်းပိုက်ကတော့ခရစ်တော်ကိုယ်တိုင်ပြောတဲ့စကားကတော့ဘယ်မှာရှိလဲဆိုတဲ့အခါနော်ဘယ်မှာရှိလဲဆိုတဲ့အခါမဿဲအခန်းကြီး9မှာရှိတယ်မဿဲအခန်းကြီး9အခန်းကြီး9အငယ်39-40လောက်မှာရှိတယ်နော်ဒီတော့ကခန်းကြီး9ကြည့်ပါမယ်ကျမ်းစာလေးကိုလိုက်ကြည့်တဲ့လူတွေရှိရင်ကြည့်ကြပါလို့ပြောချင်ပါတယ်ဒီမှာယန်တုံ့ပြန်ခြင်းအကြောင်းအငယ်38ကနေဖတ်ပါမယ်နော်သူ့မျက်စိကိုဖျက်လျင်ကိုယ်မျက်စိကိုဖျက်ခြင်းကိုယ်မျက်စိဖျက်ခြင်းကိုခံစေသူ့သွားကိုချိုးလျင်ကိုယ်သွားကိုချိုးခြင်းကိုခံစေဟုသောပညာစကားကိုသင်တို့ကြားရပြီအမှန်တရားရှေးတုန်းကဘုရားကသတ်မှတ်ထားတဲ့အမှန်တရားကကိုယ်ကြောင့်သူများမျက်လုံးပြည့်ရင်ကိုယ်မျက်လုံးကိုလည်းဖောက်ပလိုက်တဲ့စဉ်းစားကြည့်အမှန်တရားမတော်တဆပဲဖြစ်ပေါ့ဒေါသနဲ့ပဲလှုပ်လို့လူတယောက်မျက်လုံးကန်းသွားတာကိုယ်မျက်လုံးကိုအဖောက်ခံလဲရတယ်အဲ့ဒါနှစ်ယောက်တစ်ဖက်စီကန်းသွားတာပေါ့နော်စဉ်းစားကြည့်ဒါနဲ့အမှန်တရားသူ့မျက်လုံးကိုဖျက်မိလို့ကိုယ်မျက်လုံးသူပြောက်တယ်ကြည်တယ်ကွာဒါနဲ့အကျိုးကဘာရှိလို့လဲနှစ်ယောက်သလုံးတစ်ဖက်စီကန်းသွားတယ်လေနော်ဟာလားဒီလိုပြောပါတယ်
ngā piña tiga labi no ngā piña nau chet to tugu masita ne te pa te pe ko yai to tu no o de bau to tu de nau te pa te pe ko le yue pe lo te enji go yu lo yue te ya twe do tu a te wo long ko le yu ze jin nga a khwin pe ba de pe lai phu do ma pyo lo jin tha yu ba ong pya nga tong po a man taya ne le tong de lu ta ba wa taya ne chi yin le di kaung nga taye bo chong da lu pyo ja phit ba de ma hou lo taye bo pyaung na ta myo phaya thakhin ko chaw yon ne phaya thakhin ko yong chi de phaya thakhin ye kaung ji mingala ko myo lin do tu phaya thakhin ye gari do ko myo lin pi do phaya thakhin ko chi myaw me aya koစိတ်ထားတော့သူကတော့ဖះလက်ကိုအပ်တယ်ကိုတော့ဖြစ်နိုင်သူ့လည်းခွင့်လွတ်ပါကိစ္စမရှိပါဘူးကိုတော့ကျွန်တော်မျိုးကိုတော့ရဲ့စကားကိုနားထောင်ပါမယ်ကိုတော့လွန်ကျူးစွာဖြုံးမခြင်းကနေကျွန်တော်မကျူးလွန်မိပါစေအဲ့ဒီသဘောလေးတွေပေါ့နော်အဲ့ဒါကိုဆိုလိုတယ်လို့ဆိုတာကိုပြောချင်ပါတယ်အငယ်လေးဆက်တဲ့အကျဉ်သူသင်ကိုအနိုင်ထက်ပြု၍ခရီးတတိုင်သွားစေ၏ထိုသူနှင့်တကွနှစ်တိုင်သွားဦးလောတောင်းသောသူအားပေးလောခြေငါသောသူကိုလည်းမငြင်းမပယ်နှင့်စဉ်းစားကြည့်ပါနော်တခါချီးတယ်ပြန်မပေးဘူးနောက်လာဒုက္ခရောက်တယ်ထပ်ချီးတယ်ပေးတယ်ပြန်မပေးဘူးကောင်းပြီအဲ့ဒီကိစ္စကိုဘယ်လိုလုပ်မလဲသူ့ကိုတော့မေတ္တာနဲ့ပြောပေါ့ချီးငှားခြင်းဟာနော်အသီးပွားတတ်တယ်တခါချီးရင်လေနောက်တစ်သက်လုံးချီးသည်ဟာပွားနေတတ်တယ်နော်မစင်ကိုပြောတာမဟုတ်ဘူးချီးငှားခြင်းတလေအကျင့်အခြေအနေကထပ်တလဲချီးငှားတော့တာ၍အကျွေးနဲ့နစ်သွားမှစိုးရတော့သူ့ကိုပြောတတ်နိုင်တဲ့၍နော်မချီးပဲနေပါပြန်မပေးပါနဲ့ပေးလိုက်လို့ရတယ်ဒါနဲ့ပေးလိုက်အရေးမဆိုင်ဘူးသူကအခွင့်အရေးယူရင်လည်းယူပါစေသူအခွင့်အရေးယူတာသူ့ရဲ့ဆုံးဖြတ်ချက်နဲ့အဲ့ဒါအခွင့်တော်အဲ့ဒီလိုလူကဘာဖြစ်လဲတဲ့ချင်းငါချင်းကိုပဲအားထားပြီးတော့သူများချင်းမှာလှည့်စားပြီးတော့လိန်လေတောင်းတဲ့လူကကြားလေများတသက်တာလုံးကောင်းကြီးမင်္ဂလာဆိုတာရှိမှဘောင်းစားဖရာသခင်ရဲ့စံနှုံးတဲ့အလိုတော်နဲ့ကွာနေလို့ဖြစ်တယ်။ဒါကိုကတော့အလိုတော်နဲ့ဖရာသခင်ရဲ့နှစ်သက်တဲ့အတိုင်းဆိုရင်ဖြစ်ရင်ပေးပါနော်မှတ်သားပါနော်အဲ့လိုပြောပါတယ်။ရန်သူကတော့ချစ်ပါတဲ့။ကိုရော53မှာကိုနဲ့စတဲ့တော့ကိုနဲ့အများချစ်ဖို့မင်းတို့ကြားပြီးပါပြီ။ငါပြည့်ညတ်ဒီကဒီလိုပြောပါတယ်။ငါပြည့်ညတ်ပါတင်တို့ဒီကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဖိုက်သာဖြစ်လို့သောငါသင်ဤရန်သူကိုချစ်ကြလော့သင်တို့ကိုကျင့်စေသောသူတို့အားမေတ္တာပို့ပါတဲ့ကဲစဉ်းစားကြည့်ပါဦးဒါတဲ့ကောင်းတဲ့တုံ့ပြန်မှုများရှိလာတဲ့ဒါမှလည်းအဲ့ဒါအမှန်မဟုတ်ကိုယ်ကမဟုတ်တာလူကိုမဟာတာနဲ့ပြန်တုံ့ပြန်မယ်အဲ့ဒါအမှန်တရားဒီတော့လောကီဓမ္မတာနဲ့နော်လောကမှာတော့ဒီလိုပဲလှုပ်ချင်တာပေါ့ဒါပေမဲ့လောကုတ်တရားနဲ့ဆိုင်တဲ့အရာကတော့ဆန့်ကျင်ဘက်ဖြစ်တယ်။ဘာလို့လောကုတ်တရားမှာဘယ်ပုဂ္ဂိုလ်ရှိတာလဲထာဝရမြတ်စွာသောဘုရားသခင်ရှိတယ်။ဒီတော့ငါတို့ယုံကြည်သူတွေကိုနော်ခရစ်တော်ကပြောတယ်ငါအဖရဲ့အိမ်ထဲအခန်းများရှိတယ်။မဟုတ်ရင်မဟုတ်ကြောင်းငါမပြောဘဲမနေနော်ဒီတော့ဖို့နေကြအခန်းကပြင်ဆင်ဖို့ရတွားရပြီးတဲ့အခါငါရှိရအရန်နဲ့တင်းတို့ရှိတယ်ငါထံသို့သိမ့်ဆဲမယ်ဟောမနော်နေရာပြင်ဆင်ထားတာအဲ့ဒီရောက်တဲ့အခါကျရင်နော်ဆုလန်နဲ့ဘုရားသခင်ချီးကျူးခြင်းကိုခံရနိုင်သောဂရိတော်တွေလည်းရှိတယ်ဒါပေမဲ့အဲ့ဒီဂရိတော်တွေကတမလွန်ကြမှာတွေ့ရမှာဂရိတော်ဒီလောကမှာကိုဘုရားအဲ့ဒီတမလွန်မှာရမယ်နော်ဂရိတော်နဲ့ရှင်တဲ့ဘုရားသခင်ရဲ့ဆုလတ်တွေကိုရမယ်အကြောင်းကို
တက်တဲ့အထောက်ထားနဲ့ခွန်အားပြုဖို့ဒီကဘာထဲမှာကိုဘုရားသခင်စကားကိုနားထောင်ရင်ဘုရားသခင်ကကောင်းချီးပေးတယ်လို့ပြောတာပါဒါကြောင့်ငါစကားကိုစိတ်စိတ်နားထောင်တော့သူမှာတော့သူ့ဘုံမှာတက်တည်ရမယ့်အရာကတဲ့အောင်မြင်ခြင်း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 နဲ့ဘုရားသခင်ကတက်တည်ထူမယ်ဘယ်လိုထူမှာလဲတဲ့အသက်ပင်ရဲ့အသီးစားခွင့်ပေးမယ်တဲ့ဆိုတာလောကအသက်ရှင်မှုဘုရားသခင်ကပြင်ဆင်ထားပြီးတော့ကျွေးသွားမယ်ပြောတာဘုရားသခင်ကပြင်ဆင်ထားပြီးသားကျွေးသွားမယ်ဘုရားရဲ့အဲ့ဒါကတော့ပရတိဒုက္ခဥယျာဉ်လို့ခေါ်တယ်အဲ့ဒီဥယျာဉ်ထဲမှာနေနိုင်မှုလူကတော့နော်ရန်သူကိုချစ်ဖို့လိုတယ်ရန်တုံမမှုဖို့လိုတယ်ဘုရားသခင်လက်ကိုအပ်ဖို့လိုတယ်လွန်ကျူးစွာဖြောင့်မတ်ခြင်းရှောင်တတ်ဖို့လိုတယ်ဒီမှာပြောလို့သာလုပ်ပြီးတော့လေမကြည်မနှက်နဲ့အန်ချိတ်ပြီးတော့သိခံလိုက်ရင်အဲ့ဒါငုံခန္ဓာသိခန္ဓာမဟုတ်ဘူးသိခံတယ်ဆိုတာဘုရားသခင်ရဲ့မသာခြင်းဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ညီတော်ခွင့်လွှတ်ခြင်းနဲ့သူ့ကိုဘုရားသခင်လက်ကိုအပ်ပြီးတော့နော်ရန်တုံမမှုတာအဲ့ဒါကိုကောင်းကြီးဖြစ်စေတဲ့ဘုရားသခင်အဲ့ဒီပုံမှာတက်တည်ဘုရားသခင်ကလောကမှာထူမှာဖြစ်တယ်လောကမှာထူလို့ရှိရင်လေချင်းတောင်းမှလည်းကောင်းကြီးဖြစ်တယ်နော်တရိစ္ဆာန်မှလည်းမွေးမြူတဲ့ထားတဲ့ဟာမှလည်းကောင်းကြီးဖြစ်တယ်သားသမီးတွေကောင်းကြီးဖြစ်တယ်ဒီနေ့သားသမီးတွေမိဘတွေမျက်ရည်ကျနေတဲ့သားသမီးတွေရှိနေပါတယ်နော်အဲ့ဒါဘာဖြစ်လို့လဲတဲ့လောကီပုံသဏ္ဍာန်ကြောင့်ဖြစ်တယ်တဲ့နော်အဲ့ဒါဒါမျိုးတွေကိုပြောထားတဲ့အတွက်ကြောင့်ဒီကနေ့အရေးကြီးတဲ့စကားလုံးလေးတွေအင်နာမဂရိတော်နဲ့ဆိုင်တဲ့အရာအားလုံးတို့ဟာလက်လျှောက်တဲ့နေရာမှာတိတ်အရေးကြီးတာတိတ်အရေးကြီးတာဘုရားသခင်ရဲ့အလိုတော်နဲ့ရှင်သောတုန်တင်ဆုံးမခြင်းနော်ပညာပေးခြင်းကိုအားထုတ်ကြိုးစားပြီးတော့လိုက်ကြည့်ပါဒီနေ့နည်းနည်းလေးလိုက်ကြည့်လို့ရှင်ဘုရားသခင်ကလေတက်တည်ထူလိမ့်မယ်တက်တည်ကိုမြင်လို့ရှိရင်ဝမ်းမြောက်ခြင်းဖြစ်မယ်ဝမ်းမြောက်ခြင်းနဲ့အတူဘာဖြစ်လဲမျှော်လင့်ခြင်းဖြစ်တယ်နောက်ငါလုံးဝင်ရအောင်မယ်မျှော်လင့်ခြင်းနဲ့အတူဘာဖြစ်လဲတဲ့ယုံကြည်ခြင်းဖြစ်တယ်တဲ့အဲ့ဒါကိုအောင်မြင်တော်သူလို့ခေါ်ပါတယ်တဲ့နော်ဒါကြောင့်မလို့ဒီနေ့တော့သိရှိရှိဝေးဝေးမပြောပါဘူးတဲ့နော်ဘုရားသခင်ကဂတိအလကားပေးထားတာမဟုတ်ပါဘူးတဲ့နော်ပတ်ဝန်းကျင်ကိုကြည့်ပါဘာမှသာမဟုတ်တာသူ့မှာလေဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ညီတဲ့တာရကတက်တဲ့နဲ့အလင်းဖြစ်တယ်ဒီတော့ကကိုဗျာဒိတ်ချာဗျာဒိတ်ချာခန်းကြီးနှစ်မှာအငယ်ခုနှစ်ဝိညာဉ်တော်သည်ဒီစကားပြောနေတာကြားနေတာတော့လူစကားပါအမှန်တော့ဝိညာဉ်စကားနှုတ်ကပတ်စကားကိုပြောနေတဲ့အတွက်ကြောင့်အတွင်းထဲကနန္တဘာဝအာယုန်နဲ့ခံစားမှအထာပေါက်ပြီးတော့ဘုရားသခင်ရဲ့တကိုးကိုလည်းလက်တွေ့ကြကြခံစားမှဖြစ်တယ်ဒါလေးတော့ပြောပြစီနော်ဝိညာဉ်တော်သည်အသင်းတော်အဘယ်သို့မင်းတော်မူသည်ကိုနားရှိသောသူကြားပါစေတဲ့ဒီနေ့အဖိုးဝင်ငှနေတဲ့လူဘာသာစကားတော့ကြားနေတာပေါ့ဒါပေမဲ့ဘုရားသခင်နှုတ်ကပတ်တော်ကိုနာအာယုန်တွေကကြားသလားလို့ဆင်ခြင်စရာရှိပါလိမ့်မယ်ပြောချင်တယ်နော်ဆင်ခြင်ကြပါအကျဉ်သူသည်အောင်မြင်၏တဲ့နာအာယုန်တွေကအထာပေါက်လို့ဘုရားရဲ့နာဝိညာဉ်စကားနှုတ်ကပတ်ကိုဘုရားနှုတ်ကပတ်နာဝိညာဉ်ကိုနော်လိုက်လျှောက်နိုင်သောသူမှာအကျဉ်သူသည်အောင်မြင်တဲ့အောင်မြင်ခြင်းကိုညွှန်ပေးနေတာဒီနေ့အောင်မြင်သောသူတွေအများကြီးရှိပါတယ်ထိုသူသည်ငါဤဘုရားသခင်ပရဒိတုဥယျာဉ်၌ရှိသောအသက်ပင်အသီးကိုစားစေခြင်းကအခွင့်ပေးမယ်စားဖို့မပူရဆိုတာအဲ့ဒါကိုပြောတာဘုရားသခင်က
loka the shimo Paya Kure Seaman Tare Kaunjine Sato at the shimo a quit Pime all Jaji no all Jaji Piojimare Ange Sequinele Shibadi all Jaji Ange the Senacone Laviami Winning all the dinner a bedo may no mudigo Nashi do to Midiga Jabaze No Jabaze Again to the army Jare a time lecture ye lecture day a time army not to people a lala shit Eloso in Babylon what tazo manamo kupi made sura babiora lere what tazo manamo sura Tabawa nine a hayagu sara piora mu Paya the king all where season below this tane pupi nido hayagu sania jim chit Tama dine yongchi duty Shibare the Terry Mobabu Tabane Piao te chinude no gubatoli Tanai like shop there. No? Tanai. Lunchus or Beroma Pioma. Pele, truly. Ah, Tabawa, the time singing Piroli. Piatana Pina Sura Tide at time. Down a Pia Aluroshiro. No? Abima Duka Yote, Shamalitia, John Shama. Peruma Lamashu, Inina Gemma. This Shaman and Midazuli. Tiroga, Teosiatio, Muni Naimao. Chanare to Lemobo, to Tuaviro, Chipiare, Shupiare, now so no, Covipite, Dwe, Yoga Pintalo, Shama, Sondo Barede. Tobin Pignadole, Eraga Sojo to Ku, Turia de Cuaro, Teromale Chasiumushi. Yakwa Kalidema. You are Lima Nijarago, Edo Nipana Lude Alongo, no? Piang Toma Tulu, Torogo, Petalite. Emaniade, Emani Yeneve Pua Shiniro, Mizazu de Zulo, Kobe Pite. Tiomajan Kaliri Wapawe, Tanamatibao. La Lechimelu let them shivao. Oxygen lemon and Mabu, down a piatake, car, all with the day to it. Did the shit and all? Era Bugu, Piora, piatake, no, all Jaji. Era Tabawamu, when you're not Pia Grid on any piatake, so shota. No, Pinane Lala Shidaway. Tamin Loma Bru Tora Mamube. Mishivuli chalu turumam. Oh, eranele pate piro. Sapana kesa. No, tinjo jin kesa. Eri hagu tinjo rale. Inga luri tamburuma mapau piani jalu. Ti yuk alone sian tio. Tindau be shide. Turube michare chini miajiba be. Tinachiba. No, yeah. Era di Gupiora var. Condo Chene Chele Jingo, Solo Rapide. Condo Jingo, Cheleado, Omuro Zomia, Shidalo. Lunchuzwa, Mapioma Pe, Piat Kill, Ye Alorogo Wonka, Biro. Tikanjo, Pialeco Ache. No, Tikanje, no, Kuloche, Shire Lucide, Eri Luri, Solo Shie, Piat King. Almindo to look correct. What Tazo Manamu? Tumiari Lala Peja Lale, Sanli Libji, Toja Giant Cheuli Donlo, Toja Jaro, Ngapile, Omale, a Semapia Yara Lady, a tool of Tumia Pilatire. Tigane, Dita Tirigu, Minere Ludi, anybody, Chiba. Na she do to Java, the Messi she do to Miambati, a chin to the Almi E. Almi Loshi, you know.
Paradi tu Uyendega, a tapping a tigole, Saya do Quingo, Tigane that they tuniradi, Miaji Babelu. Yesili Doctor Chiba, Nagli Gule, Sway Biro, Naton Chiba, Payat King, Tateria, Alone Teshani de Kikala, Mingalachi de Kikala, Masilio Kaunjigu, Payat King, Tate Tuni de Babilu Le Gogo Yamudo to Quiloto to Pi. မတရားတွေပြုသောသူနော်တိခံခြင်းပါရမီကိုစောင့်တည်ကြပါဘုရားအလိုရှိတဲ့ကိုယ်ဘေးမှာရှိတဲ့လူကိုတဝက်ပေးစားပါတလစားမဲ့စား15ရက်စားမှစိုးလို့မပေးဘဲနေလို့ရပါတယ်အဲ့ဒါကတော့အမှန်တရားပေါ့ဘုရားသခင်ရဲ့နော်အလိုတော်ကတော့အဲ့လိုမဟုတ်ဘူးတဝက်ပေးစားလိုက်ပါ15ရက်စားနေရင်းနဲ့နောက်ထပ်တလစာရောက်လာတတ်ပါတယ်ရောက်လာနေတာလဲဒီနေ့တက်တည်တွေထင်ရှားနေတယ်ဒါဝင်နဲ့နော်ဒါမျိုးကိုကြည့်ကျင်တော့သူမြင်ရင်တော့သူကိုပဲမြင်ရတော့ခွင့်ကိုဘုရားသခင်ပေးနေတာဖြစ်တယ်အတ္တနဲ့မာနနဲ့မိုးပြီးတော့အမှန်တရားတောင်းမှပြည့်စုံအောင်မလိုက်နိုင်ပဲနဲ့ကြီးကျယ်လို့အမှန်ကိုပဲအရေးထားနေတဲ့သဘောနဲ့လွန်ကျူးစွာဖြောင့်မတ်နေလို့ရှိရင်တော့ကိုယ့်အကျိုးကိုဘာဖြစ်လို့ဖျက်ခြင်းတလဲဒီတော့ကဒီနေ့ကိုယ့်အကျိုးကိုမဖျက်ပါစေနဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုယုံပါနှုတ်ကပတ်တော်အတိုင်းအထုတ်ပါနှုတ်ကပတ်တော်နဲ့အညီယုံကြည်ခြင်းနဲ့ကြိုးစားလက်လျှောက်ပါဘုရားသခင်ကသစ္စာရှိသောကြောင့်တက်သေးထူ၍ကောင်းကြီးပေးပါလိမ့်မယ်အားလုံးဘုရားသခင်ဒီဒေသနာအပြင်ဆောက်တည်ခြင်းနဲ့တက်သေးကိုဒိဋ္ဌဓမ္မလက်တွေ့ကြကြခံစားခြင်းအပြင်နော်ကောင်းကျိုးချမ်းသာလောကမှာကိုလောကုတ္တရာမှာကိုဘုရားသစ္စာနဲ့ထားတဲ့ဂရိအတိုင်းခံစားသက်ရှင်ကြည်ပွားကြပါစေလို့မေတ္တာပို့ညီကုန်းချုပ်ပါတယ်ဆုတောင်းကြပါစို့အဘဘုရားသခင်ယနေ့အတွက်ကျေးဇူးတင်ပါတယ်ကိုရောရဲ့နှုတ်ကပတ်တော်ကအစဉ်သက်တည်ရှိပါတယ်ဒီသက်တည်ကိုလူတိုင်းကိုပေးလို့တဲ့ဘုရားသခင်ငါသည်ကောင်းမြတ်တော်မူသည့်အကြောင်းမိစား၍တိမှတ်ကြလော့ယနေ့အဘဘုရားစကားတော်နှုတ်ကပတ်တော်ဆိုရင်ကိုရောကသစ္စာနဲ့အတည်ပြုပေးပါတယ်ထိုအတည်ပြုခြင်းထဲမှာဒီနေ့လွန်ကျူးစွာဖြောင့်မတ်ခြင်းကိုရှောင်၍အဖဘုရားသခင်ကောင်းမြတ်သောအရာကိုရောအလိုရှိသောအရာဘယ်အရာရှိသည်ကိုသင်နိုင်မည်အကြောင်းသာသမီတွေကိုရောချစ်တဲ့သူတွေဗမာပြည်မှာရှိတဲ့သူတွေအားလုံးကိုရောဘုရားအလင်းပေးပါကိုရောဘုရားတက်သေးပေးပါကိုရောဘုရားကောင်းကြီးပေး၍တက်သေးထူပါမည်အကြောင်းအလုံးယိုသေးစွာဆုတောင်းဆက်ကပ်သလိုအဘဘုရားသခင်မေတ္တာတော်သားတော်ယေရှုခရစ်ဗိတ်သိက်ဖြစ်သောအေမာနွေလမင်္ဂလာတာရကအဖျားဖျားတို့တည်း၎င်းသရှင်တော်ဝင်တော်ဘုရားသခင်အလင်းပေးခြင်းလမ်းပြသွန်သင်ဆုံးမခြင်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းရွှင်လန်းခြင်းမင်္ဂလာအဖျားဖျားတို့သည်ယနေ့ဒီဒေသနာနှုတ်ကပတ်တော်မှာနားဆင်၍ကိုရောဘုရားအာယုံပြုပြီးတော့ဆင်ခြင်နေသောသူအသီးသီးအပေါ်တွင်ယခုချိန်မှစ၍ကာလအစဉ်တက်ရောက်တည်ရှိတည်နေပါစေသောအာမင် David Dobby Chatande Good